แม่งไงเนี่ยย้ายฉินได้มั้ยทีมล่ะทีมอ่ะดูเรียตลอดเนี่ยกอมาเลียบามาม่วยท้าวะทีน่ะไอ้ตัวพระเนี่ยหวานเนี่ยไปม่วยท้าတော့แกเนี่ยจะย้ายลงเลยရှင်แกเนี่ยบาลุย้ายได้ป่าญาดิเปียวนี่มาแล้วซวยอ่ะดิ Okay อารมณ์ไม่เหมือนล่ะครับเนี่ยกองโฟลว์มาเปลี่ยนเลยชูซุไล่ไปเลยครับ ကျွန်တော်ကခုကတော့မတွေ့ရသေးတဲ့အရန်ကြာနေပြီဗျကျွန်တော်ဂျာထဲမှာဖလော်တွေပါတွေကတော့ကျွန်တော်ရိုက်တာတော့ရိုက်ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ကခက်တာတည့်ရမလားဟိုဗီဒီယိုအက်ဒစ်လုပ်နေရခြင်းမှာဒီကျွန်တော်ဒီဆော့ဖ်ဝဲနဲ့ပတ်သက်တဲ့ပြဿနာလေးနည်းနည်းကြုံလာရတော့ကျွန်တော်ရှိုက်ထားတဲ့ဘလော့နှစ်ခုလောက်ကအမျိုးပေါ့နည်းနည်းဟိုဖြစ်သွားတော့ကျွန်တော်မတင်ဖြစ်လိုက်တာပေါ
when I turn out water, you know, camera, palm of water, oh, a share of Lorna Kubo, teach, you know, helicopter, Sida, did you know, Casagwin, Tore, Osariero, Eddie Caruana, Osabo, so everyone, you know, flow me a letter, you know, the short and in a bit, you know, the Danya, you know, but they meet up Shibare. Solution of Kuaro, the new flow model, you know, teach Halik, only Yaja, which you know, choose up in my Shibare. Solution of General Flow, Dima Salaya, Umpia. ကျွန်တော်ကတော့ main stage ကိုရောက်လာပြီပေါ့နော်ဆိုလို့ရှိရင်ကျွန်တော်တို့ဒီ main stage ကနေကျွန်တော်တို့နောက်ထပ်90မိုင်90တော့ကျွန်တို့မောင်းလို့ရှိရင်ကျွန်တော်တို့ကျွန်တော်တို့နေတဲ့ဟိုတယ်တော့မဟုတ်ပေါ့နော် non-Asian ပါလေကျွန်တော်ဂျာရဲစတိတ်ကဘာစတိတ်တူလေအဲနယူးဟန်စတန်စတိတ်ရှိတယ်ပေါ့နော်ကျွန်တော်ဒီဗာမောင့်စတိတ်နဲ့ဒီမိန်စတိတ်တည်းရဲ့ဂျာထဲမှာဆိုတော့ကျွန်တော်ဒီစတိတ်တစ်ခုလုံးဖြတ်ခဲ့ရတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမိန်စတိတ်ကိုရောက်တယ်ပေါ့နော်ဆိုတော့ဒီမိန်စတိတ်ကဘယ်လိုရှိတယ်ဆိုရင်ဒီကျွန်တော်အမေရိကရဲ့ဒီဘက်တောက်ဆုံးစတိတ်တစ်ခုပေါ့နော်ဒီဘက
state ဒီဘက်တောက်ဆိုတာ main state ပေါ့အခုကျွန်တော်က main state ကိုရောက်နေရပါဆိုလို့ရှိရင်ကျွန်တော်တို့ခဏနေဆိုလို့ရှိရင်ကျွန်တော်တို့အနားယူမှာကျွန်တော်လည်းကား non stop မောင်းနေတာဆိုတော့ခဏလေးအနားတွေပါယူပြီးတော့ကျွန်တော်တို့ hotel ကိုရောက်လို့ရှိရင်ကျွန်တော်တို့ပြန်တွေ့ရအောင်ဗျာခေါ်တော့ကျွန်တော်တို့ hotel ကိုရောက်လာပြီပေါ့နော်ဆိုလို့ရှိရင်အခန်းလေးကတိတိလေးအခန်းกว่าတိလားမီနီအခန်းလေးဟိုကျွန်တော်တို့မြန်မာမီချင်းစံဘူးလောက်ပဲရှိတယ်ဟောပေါ့ကျွန်တော်တို့တနည်းအားဖြင့်ဆိုလို့ရှိရင်ဒီကျွန်တော်တို့ချောင်းသားတွေဘာတွေမှာကျွန်တော်တို့သိရမလားလေမျိုးတိတိလေးအိမ်နေလေးအိမ်နောက်မှာဒီကန်းချေနားလေးမှာတိတိလေးအိမ်နေလေးမျိုးပုံစံกว่าဒါအဲ့ထက်တော့သေးတယ်กว่าကျွန်တော်ပြတယ်တလောက်ပဲအိမ်ကဒါအထဲမှာလေမျိုးဒါပဲဒီမှာကရင်ရှိတယ်ဒီမှာ TV စင်ရှိတယ်အော် TV စင်တော့ဖြစ်မန်ရှိတယ်ဒီမှာ TV ရှိတယ်ဒါဒါအိမ်သားရေချိုးကန်းဟတ်တဲ့ဟဲ့တိတိရေလေးရယ်哦တိတိလေးပဲဒါပေမဲ့ तू ဟာဒီမှာနေလို့ရှင်တရက်ကိုအခန်းက150တရက်ကို150ပေးရပါတယ်ဟောပေါ့ကျွန်တော်တို့ကတော့ဒီဟိုတယ်တွေလိုက်ရှာသေးတယ်ဒါပေမဲ့ဟိုတယ်တွေကတွေ့လည်းမတွေ့ဘူးကွာအတင်းမှာမတွေ့ရည်လည်းပါတယ်ဖြစ်ရင်တွေ့တဲ့ဥစ္စာတွေကလည်း
ဈေးကအရင်ကြီးနေကွာတချို့တွေဆို400 500အဲ့လိုမျိုးကျတော့အဆင်မပြေဘူးကွာဆိုတော့ကျွန်တော်တို့ဒီမှာပဲကျွန်တော်တို့နေလိုက်တာပါဆိုလို့ရှိရင်ကျွန်တော်တို့လောလောဆယ်တော့ညရောက်ပြီဆိုတော့တခုခု McDonald's တွေပါတခုသွားဆိုင်မယ်မို့ရင်ညသာတခုခုသွားဆိုင်ပြီးတော့ကျွန်တော်တို့မနေ့ဖြန်မနေ့ချမပဲတွေးလိုက်ရအောင်good morning ပါကျွန်တော်တို့အခုကတော့ကျွန်တော်မနက်စာရီဒီကျွန်တော် Starbucks တွေပါတယ်ကျွန်တော်တို့သွားတယ် Starbucks တွေမှာကျွန်တော်မနက်စာရီပါသွားစားတယ်ပေါ့အခုကျွန်တော်ဒီမနက်စာရီစားပြီးသွားပြီဆိုတော့ကျွန်တော်တို့အာခန်းကြံကျွန်တော်ကမ်းခြေသွားဖို့ရှိပါတယ်ကျွန်တော်တို့ဒီ hotel ကတော့ဒီကျွန်တော်တို့7နိုင်ကျန်တော့ check out လုပ်ရမှာဆိုတော့အခုတော့9နိုင်ခွဲနေနိုင်ဝက်လောက်ပဲရှိသေးရဲဆိုတော့နိုင်ဝက်ပဲချန်တော့တယ်ဗျာဆိုတော့ကျွန်တော်ဒီနိုင်ဝက်အတွင်းမှာဒီကျွန်တော်ဒီနည်းနည်းပါးပါဟောပေါ့ဒီ PC တွေပါတိန်းစရာရှိရတယ်တိန်းထုတ်စရာရှိရလောက်ပြီးတော့ကျွန်တော်တို့ဒီကျွန်တော်အဓိကဒီလိုလာရရချက်ကတော့ကျွန်တော်တို့ကတော့ဒီ office ပေါ်ကဒီရုံတယုံကိုလာဖို့ရှိရပေါ့အဲ့လိုကိစ္စနဲ့ဒီ driving license ကိစ္စနဲ့လာဖို့ရှိတာပါဆိုတော့ကျွန်တော်အဲ့ကိစ္စအရင်ဆုံးတွားပြီးတော့လုပ်မယ်လုပ်ပြီးတော့လို့ရှိရင်ကျွန်တော်တို့ကန်းချေတော့မှာဖြစ်ပါတယ်ဆိုလို့ရှိရင်တော့ဒီကျွန်တော်တို့ကန်းချေတော့မှာကန်းချေမှာကျွန်တော်နည်းနည်းပါ Okay ပါခုတော့ကျွန်တော်တို့ကန်းချေကိုရောက်လာပါပြီပေါ့နော်ဆိုလို့ရှိရင်ကျွန်တော်တို့ကန်းချေကိုရောက်လာပြီဆိုတော့ကျွန်တော်ကတကယ်တမ်းဒီနေ့ကတော့ကျွန်တော်ရေမချိုးတော့ပါဘူးအဲ့ပင်လယ်မှာရေမချိုးတော့ဘာလို့ရေမချိုးတော့လဲဆိုတော့ကျွန်တော်ရေချိုးပြီးလို့ရှိရင်ကျွန်တော်ဒီအင်ဂျီတွေလဲဖို့ဒီဘောတော့ပြန်ပြီးတော့ဟိုတယ်မှာသွားရေမိုးချိုးလို့လည်းမရတော့ဘူးရိုက်တာတော့အမှန်ကန်နဲ့ရိုက်ချင်တဲ့အတိုင်းပဲသိမလားဒီမှာလူတွေကတော်တော်များကောင်းမလေးတွေကဘာမှမွက်ထားကွာတင်တာအဲ့တော့ဘရာနဲ့ဝါနဲ့ပဲဝတ်ထားတော့ကန်နေကြရိုက်လို့လို့ရှိရင်ကန်နေပါလို့ရိုက်ရတယ်ပါညာလေးပြောနေမှလည်းစိုးရသေးတယ်ဘွာဆိုတော့တေချာလေးတော့ဝါမရိုက်လိုက်ဘူးနည်းနည်းအဆင်ပြေသလောက်ပေါ့ကျွန်တော်ရိုက်လို့ရိုက်လို့ရမယ်ထင်သလောက်တော့ကျွန်တော်စူးစမ်းပြီးရိုက်ထားလိုက်ပါတယ်ဆိုတော့လောလောဆယ်တော့ဒီတိုင်းပဲကျွန်တော်ကန်ချီမှာအစ်စစ်ထိုင်ပြီးတော့နားယူနေပါတယ်နေကတော့အရန်ပူနေပါတယ်နေကတော့အရန်ပူနေရီအရန်ချိုးကျင်တယ်ကွာအတိုင်းပဲအဆင်မပြေဘူးရီချိုးဖို့လေအင်းကြီးလဲစရာနေရာလည်းမရှိရီချိုးပြန်ချိုးဖို့လဲအဆင်မပြေအဲ့လိုမျိုးတွေဖြစ်နေတော့ဟာမတက်နိုင်အောင်တယောက်တည်းပြင်းနေတာပါတယောက်တည်းဆိုတော့တော်တော်ပြင်းမှုကောင်းပါတယ်ပြီးရင်ဘလော့ရဲ့လည်းတိတ်ပြီးအားမရအောင်ဘောလဲဆိုရင်ကျွန်တော်ကတည့်ရတိုင်းတယောက်တည်းဆိုတော့ကျန်လာမမလှုပ်ဆရာလည်းမရှိဘူးကပြင်းစရာတော်တော်ကောင်းနေတယောက်တည်းလာရတာတော့နောက်ခလိုင်းတော့တင်ငင်ချင်းနေလာကျွန်တော်ဒီကနေ့ကတော့သိရမလားတကယ်တမ်းကျွန်တော်ဒီနေ့ကန်းချေလာမယ်ဆိုပြီးတော့ GoPro ဝယ်ထားပါ GoPro 10 Black ကိုကျွန်တော်ဝယ်ထားပါဒါပေမဲ့ကျွန်တော်သူတို့ကပြောတော့မနေ့ဖြန်မနေ့တုန်းက delivery ဖြစ်မယ်လို့ပြောတာကိုသူကမနေ့က delivery မဖြစ်လိုက်ဘူးဘောနော်ဒီနေ့မှ delivery ဖြစ်မယ်ဆိုတော့ကျွန်တော်ဒီနေ့ကန်းချေတာလာတာကျွန်တော် GoPro လည်းပါမလားဖြစ်တော့ပို့ပြီးတော့ရေမချိုးချင်တဲ့အတိုင်းမှာအဲ့တခုလည်းပါကွာကျွန်တော် GoPro လေးပါလေးပါလာလို့ရှိရင်တော့သိရမလားရေလေးချိုးပြီးတော့ရေထဲမှာ၄ဆန်းပြီးတော့ရိုက်လို့ရတယ်ကွာအခု GoPro လည်းမပါဘူးဆိုတော့တကယ်စိတ်ညစ်ပါတယ်ကန်းချေလာဖို့တော့ဝယ်ထားတာပါဆိုမှနောက်ဆုံးတော့အတော့ဝင်လိုက်ဖို့ဖြစ်သွားကျွန်တော်ဇကာထဲမှာမြင်ဘူးတဲ့အတိုင်းတည်းမှာဒီမှာသူတို့ကလေးတွေအားဒီကန်းချီလာလို့ရှင်သူတို့တွေအားဒီခွက်တွေဒီကျွန်တော်တို့ဒီဟောအိမ်ဒီပါဆောင်းတဲ့ဥစ္စာတွေဒီမှာသူတို့ယူလာတယ်ယူလာပြီးရင်ဒီကန်းချီမှာလာပြီးတော့ကျွေးနေတူးပြီးတော့ဒီမြေကြီးနဲ့သူတို့အဲ့လိုအိမ်ဒီပါဆောင်းတာပေါ့ကွာတိတိအိမ်ခုနကကျွန်တော်ပြတဲ့မျိုးပုံစံတွေကွာအဲ့မျိုးတွေဆောင်းပြီးတော့လောက်ကြတယ်ဒီမှာအဲ့မျိုးတွေပေါ့အကုန်လုံးတွေကျွေးနေတူးလူတွေဝင်ပြီးမြုပ်လူတွေဝင်လို့ရတဲ့လောက်အဲ့လောက်ထိကိုကျွင်းတူးတဲ့တချို့တွေဆိုရင်ဒီအထဲတွေဝင်ခေါင်းပဲပေါ်ပြီးတော့အဲ့မျိုးတွေလည်းရှောက်လောက်ကြပေါ့ဒီမှာတော်တော်ပြောဖို့ကောင်းပါတယ်တဲ့မလားတော်တော်လေးဒီကောင်လေးကအရင် life ကို enjoy အရင်လုပ်တတ်တယ်ကွာဒီနိုင်ငံကလူတွေကဒီကျင်းမာပြီလူမျိုးဒီလူမျိုးအေးအေးဆေးကမ်းခြေလိုက်အေးအေးဆေးထိုင်ပြီးနေရမှုသူတို့ကတခုမို့တခုလုပ်တဲ့ဟွာဆော့လိုက်ဒီကဆော့လိုက်နဲ့အသေးမိုက်တယ်သူတို့အဲ့လိုမိဘတွေက support ပေးတယ်ကွာကျွန်တော်အဖေမင်းကလည်းလာပြီးကူညီပေးတယ် twin two ဆိုရင်လည်းအဲ့လို twin two ကူပေးတယ်အဲ့လိုမျိုးတွေအထူးထူး family လိုက် enjoy လုပ်တာပေါ့ကွာအဲ့လိုမျိုးလေး
နေရာ sunset အတွက်ဆိုအတိမရပါလေဒီနေရာမှာ sunset ကဒီကနေဝင်လို့ရှိရင်ဓာတ်ပုံရဲ့လို့အတိလာတယ်ပေါ့နော်အခုတော့ကျွန်တော်ရုပ်ကတော့မမြင်အောင်နေပါဒီနေရာမှာ sunset လေးအရင်လာတယ်ဓာတ်ပုံရဲ့လို့ရှင်အရှိမကြည့်လေကွာ enjoy လုပ်နေကြသူများတွေအားကျတယ်ကွာအားကျတယ်အားကျတယ်ကြည့်ပါကြည့်တယောက်တည်းအထီးကျန်နေရကို့မှလည်းအဖို့တယောက်လောက်ရှင်တော့ကောင်းတာပေါ့ကွာကျွန်တော်တော့အဲကန်းချေကျွန်တော်လည်းပါလဲတယ်ပေါ့လဲပြီးလို့ရှိရင်ကျွန်တော်ခံစားစရာခံစားပြီးတော့ကျွန်တော်ကားရှိရနေအောင်ကျွန်တော်ခုပြန်ရောက်လာပါပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဘိုက်လည်းနည်းနည်းစာနေပြီဆိုတော့တခုခုသွားစားမယ်နေမှာစားပြီးတော့လို့ရှိရင်ကျွန်တော်တို့အာပါလင်းတက်လို့ပြန်မှာဖြစ်ပါတယ်ကျွန်တော်ဒီကနေဟိုပြန်ပြီး၄နိုင်လောက်ကားမောင်းရမှာဆိုတော့မမောင်းခင်လေးအရင်ပူကောင်းတယ်ဗျာအတိအမလားစောစောလေးပြောရင်စောစောလေးနားလို့ရတယ်ဆိုတော့ကျွန်တော်တို့မြန်မြန်လေးလှုပ်ဆက်ရှက်လုပ်ပြီးတော့ကျွန်တော်ပြန်မှာဖြစ်ပါတယ်ဗျာဆိုတော့ကျွန်တော်တို့အခုကတော့အာဟိုပေါ့ Mexican စားစားစားဖို့အတွက်ကျွန်တော်တို့ဟိုဆုံးဖြတ်လိုက်ပြီပေါ့နော်ဆိုလို့ရှိရင်ကျွန်တော်တို့အခုကတော့ဟို Mexican စားစားတော့စားဖို့အတွက်ကျွန်တော်တို့ဆိုင်သွားနေပါတယ် Restaurant သွားနေပါတယ်ဆိုလို့ရှိရင်ကျွန်တော်တို့ဟိုရောက်မှချိန်မယ်ကျွန်တော်ကျွန်တော်ဒါ Sammy ကိုစားချိန်မှာပေါ့ကျွန်တော်ပထမဆုံး Mexican food စားတာပေါ့ခေါမ Mexican food တော့မစားဘူးဟုတ်လားที่บอกว่าติดโดซื้อชั้นนี้แล้วแม่มาหน่อยก็ซะอ่าเชียร์กองเลยจนไซนามิก็ดาบาအဲ့ဆိုကျွန်တော်တို့အခုကတော့အာကျွန်တော်ဒီ floor တွေဒါရိုက်နေတာဘယ် beach ရောက်လို့ရောက်မလဲတော့မသိဘူးဆိုကျွန်တော်မပြောဘူးတော့ဘယ် beach လဲဆိုတော့ကျွန်တော်မပြောသေးပါဘူးကျွန်တော်ရောက်နေတာ Old Orchards Beach ကိုပါဒီ main street မှာရှိတဲ့ဒီကျွန်တော် Old Orchards Beach ကိုရောက်နေတာပေါ့နော်ရိုက်တာရိုက်နေတာဘယ် beach မဲကိုကျွန်တော်မပြောကျွန်လည်းမေ့နေခုနမှသတိရအောင်ငါဘယ် beach မဲတော့မပြောသေးဘူးပဲဆိုပြီးတော့အဲ့လိုပဲကွာအတိအမလားအဲ့လို floor တွေရိုက်လို့ရှိရင်တခါတည်းကျရင်ကိုပြောမဲ့စကားတွေကဘယ်လိုမိမိသွားတယ်ကွာတေကိုတခြားအရာတွေနဲ့ပဲအဲ့လိုတွေဖြစ်နေတော့အကြောင်းမပြောဖြစ်တာစားလို့ကအရင်ကောင်းပါတယ်ကျွန်တော်ဟိုဘောမက္ကစီကန်ဖူးကတော့ကျွန်တော်အရင်မစားဘူးပြဆိုတော့ခုမှစားဘူးတော့သူ့ရဲ့အရာသာဒီပေါ့ကျွန်တော်ချင်းဆက်အရာသာရှိတယ်ဗျာဒီချင်းချင်းလေးဆက်ဆက်လေးဒီမြန်မာတွေဆိုလို့ရှိရင်ကျွန်တော်ဒီမြန်မာနိုင်ငံလူတွေဆိုတော့တေချာပေါ့ကြိုက်ကိုကြိုက်မှာပေါ့နော်သူ့အရာသာသူ့ရဲ့သားလေးမျိုးကျွန်တော်တို့ကြိုက်တဲ့အရာသာတွေဖြစ်တယ်ပေါ့နော်ဆိုလို့ရှိရင်တော့မက္ကစီကန်ဖူးကတော့ကျွန်တော်ရဲ့ one of the favorite food တယ်မှာတော့ Mexican food ပါသွားပြီခုကတော့အတိကိုစားကောင်းနေပါတယ်ကျွန်တော်တို့အင်ကြီးဝယ်ဖို့လာပေါ့အမတရားဆိုင်မှာဒေးအင်ကြီးလေးခြိုက်လို့ပါ you သာခြိုက်တယ်အဲ့လိုမျိုးအင်ကြီးတစ်ထိုင်မှကျွန်တော်မှမရှိဆိုတော့ကျွန်တော်ဒီနေ့ဒေးအင်ကြီးဝယ်ဖို့ခြိလိုက်တာပါ okay လာညာကြည့်ကြလားအစ်မကြီးလားအစ်မကြီးလားပြည်တာပေါ့တော့ဟုတ်ကဲ့ပြင်ပြီးတာပဲ